ဒါဘယ်သူလဲမမီလား Celica Girl Celica Girl လေးပါ Celica တော့မရှိတော့ဘူးသူက Peter Girl ဖြစ်နေပြီ Peter Girl ဖြစ်နေပြီခုလောလောဆယ် Peter မပါဘူးဒါ Peter နောက်ဗီဒီယိုတက်ထပ်ရိုက်ဖြစ်မယ်ထင်ပါတယ်အဲကြရင်တော့ကြည့်ပါတော့ Peter ခုလောလောဆယ်တော့သူဒီနေ့ဘာလုပ်မလဲဆိုတော့ဒီကားကြီးကိုမောင်းတင်မှာဖြစ်ပါတယ်ဒီကားကြီးရဲ့ menu ဖြစ်ပါတယ်ဆိုတော့ menu ရဲ့မောင်းတက်ချင်လားမောင်းတက်ချင်တယ်တော့တခါမောင်းတော့ first time လာမှာ first time အစ်စ်လာမှာ willingly လာမှာno okay ဒီကားကြီးက first time menu first time menu ဘယ်မှာ first time ဘယ်မှာလားဘီးရဲ့ဘယ်မောင်းလေဘီးရဲ့ဘယ်မောင်းဘီးရဲ့ညာမောင်းလေမသိဘူးလေငါမသိမထားဘူး okay အဲ့ဒါ first time ဘယ်မောင်းအမြင့်menu okay 3မျိုး3 first time ချပါ okay အဲ့တော့ okay ရ inside တဲ့ဖြစ်ကားပေါ်တက်လိုက်ရအောင် let's go Hello everyone it's me Louise အမိကြမယ်ချင်ပါတယ် Celica Girl လေးပါအခုတော့ post မှာ Peter Girl လေးဖြစ်သွားပါပြီဆိုတော့introduce လေးနဲ့လို့ချင်ပါတယ်ဒီနေ့ဝင်ထားတဲ့ outfit လေးကတော့ Louise ကိုထုတ်ထားတဲ့ free clothing က outfit လေးဖြစ်ပါတယ်တော့ဒီဗီဒီယိုကြည့်နေတဲ့ပုံမှန်တွေတကယ်လို့ကောင်းလေးဆိုတဲ့ကောင်မလေးကို surprise ပေးချင်တာပဲဖြစ်ဖြစ် crush လေးကို surprise ပေးချင်တာဖြစ်ခေါ်လာလို့ရပါတယ်မပြောပါနဲ့အင်းကြီးကွာဒီလိုဖြစ်နေလေလဲနေတယ် okay အင်းကြီးလဲနေရနော်ဆက်လို့လိုက်ဆိုအင်းကြီးလဲနေအင်းကြီးလဲနေဟိုနေ့မင်းကြီးကားတွေဆိုင်ကယ်မှာပါဟုတ်ပဲစက်တေဝါဆိုတီလားစက်တေဝါကားမောင်းနေနဲ့ရက်သွားကားမတက်လူတက်မောင်းစက်တေဝါလေတီလားအဲ့ဒါတခါမှတော့ okay အဲ့ဆိုနေအခုဖြစ်လိမ့်မယ်ပေါ့နော် okay ဖြစ်လိမ့်မယ်ဘာလို့စက်တေဝါလဲဆိုတော့ငါရှင်းပြချင်တာတော့ခုကားရဲ့ရက်နေကားရဲ့ဘိန်းနေရက်နေဘိန်းနေရက်နေတော့အင်ဂျင်ကအခုဆက်နေတော့လဲနေတယ်စက်တေဝိုင်းဆိုအင်ဂျင်လဲနေရက်သွားတာတကယ်တော့ဆိုဘိန်းကရက်နေပြီးငါတို့ menu မှာ class ဆိုတာရှိရအဲ့ခုနကပြောတဲ့အဲ့ဘိန်းနဲ့အင်ဂျင်ကအဲ့ class က connect လုပ်ပေးတာဆိုတော့ဘယ်လိုလဲဆိုတော့အခုလွတ်ဘာမှမလုပ်ထိုင်ရင် connect ဖြစ်နေတာmenu ဒါပေမဲ့အခုက free gear free ဖြစ်နေတဲ့အတွက် connect ဖြစ်နေလဲ gear free နေတဲ့အတွက်စက်ကတူဘင်းရတဲ့တူgear ဆက်ကလည်းတူလေအဲ့တော့အခုက gear တစ်ခု1ဖြစ်ပါဖြစ်ထိုးလိုက်ပြီဆိုရင်အဲ့နှစ်ခုကချိတ်သွားပြီဆိုတော့ဘယ်လိုထိုးရလဲဆိုတော့သူကကလပ်ကတော့ချိတ်ပေးရသူကနင်းလိုက်ပြီဆိုရင်သူနင်းလိုက်ပြီဆိုရင်ကြတော့အဲ့အင်ဂျင်ကတက်ဘင်းကတက်ဖြစ်သွားပြီအခုနင်းလိုက်ရင်ဒါအင်ဂျင်တက်ဘင်းတက်အလုံးမလုပ်တော့ဘူးလွတ်လိုက်ရင်သူတို့နှစ်ခုချိတ်သွားပြီโอเคဆိုတော့နင်းပြီးတော့နင်းတာနော်ကလပ်ကဒီဘက်ဘေးအစွန်ဆုံးကဘယ်ဘက်အစွန်ဆုံးမှရှိရသိရမလားโอเคဆိုတော့အခုဒါကမှသူလမ်းကြောင်းရှိရအခုငါတို့ရောက်နေတဲ့နေရာဒီအလေတဲ့မှာဆို1ကိုထိုးမယ်ဆိုရင်ဒီဘက်သွားပြီးတော့အပေါ်တက်ဒီဘက်သွားတခုလို့ရှိရင်ဒါလုပ်ပြီးဆန့်ရွှဲပြန်လို့အမြင်အလေကိုပြန်တာဟုတ်တယ်အဲ့ဆို fight ကိုသွားကြည့်ရင် just fight လုပ်ပြီးတော့အတေကိုသွားဟုတ်ပါလားအဲ့ဆို fight ဝင်ဝိုင်း3အဲ့ဆိုရင်ပြန်ထုတ်အဲ့ဒါ free ဖြစ်သွားပြီ3ဆိုအပေါ်တဲ့ထိုးလိုက်3 1ထိုးကြည့်ရလားအဲ့ဆိုရင်1အလဲကိုပြန်လာအလဲပဲ1ပြီးတော့ပြီးတော့ဒါ4ခုန4ယူဝင်သွား3ကနေ4အဲ့လိုတန်းဝင်သွားဒီလားဒီကဒါဟိုအလဲရောက်သွားပြီ1ဆိုရင်ဒီဘက်ပြီးတော့ပေါ်တင်မအဲ့လိုခဏလေးဂီယာလေအရင်ကြီးဟိုကြက်လို့လေအဲ့ဒါ1 okay လွတ်လိုက်တော့ဆိုတော့အဲ့တော့ခုဆိုဒါကလပ်နင်းထားတဲ့အတွက်ဂီယာဝင်နေပေမဲ့ဘိန်းနဲ့အင်ဂျင်နဲ့ဟိုလွတ်နေသေးတယ်ကလပ်နင်းထားတော့လွတ်နေကလပ်လွတ်ပြီဆိုရင်ကလပ်ကိုအဲ့လိုအရန်လွတ်လိုက်ရင်ဘိန်းကရက်နေတဲ့အတွက်ဆက်ကသေသွားပြီလားဘိန်းကရက်နေဘိန်းကိုနည်းနည်းလေးပေးရွေတာမှဆက်ကမသိမှာအခုလောလောဆယ်တော့ဖြည်းဖြည်းလေးလွှင့်ကြတော့ तू ကရတယ်ဒီကောင်ကဖြည်းလွတ်ရင်သွားရမလားကလပ်ကိုမှုပြီးတော့ဖြည်းဖြည်းလေးလွတ်ကစောင့်လွတ်လိုက်ရင်ဆက်သေးသွားအခုရက်ကျင်ဒီကလပ်ကြီးကိုနင်းလိုက်ရတယ်နင်းလိုက်မှဆက်မသေးမှာအဲ့ဆိုဘက်ကတော့မြင်နေတာအမြဲလို့နင်းတာဟုတ်တယ်ကားရက်နေပြီဆိုတာနဲ့ကလပ်ကအဲ့လိုနင်းတာမှာအဲ့အတိအရရှိရမှာအခုငါကလပ်လွတ်ပြမယ်ဆက်သေးသွားလိမ့်မယ်ကျင်းဘာဖြစ်လို့လဲဆိုတော့ခုနကဘိန်းရက်နေတယ်အင်ဂျင်ကကြတော့အဲ့ရက်နေတဲ့ဟာကို तू ကဖြည်းဖြည်းလေးဆို तू နိုင်တယ် तू ကဖြည်းဖြည်းလေးမဟုတ်တဲ့တော့ तू မနိုင်တော့ तू သေသွားโอเคအဲ့ဒါ1ထိုးရတယ်ဒါကလပ်နင်းတာတယ်ဆက်မသေးဘူးဖြည်းဖြည်းလေးလွတ်ရင် तू ကရွှေ့ပြီကဲခုဆိုရွှေ့ပြီနော်
တွေ့ပြီဆိုတော့ရွေးနေရင်လုံးဝဒီလောက်ချိန်ရပြီမလားလောက်ချိန်ရရင်လွှတ်ချလိုက်မသေးတော့စက်မသေးတော့အချိန် speed မြင်နေဆိုရင်လီဘာနေအဲ့ရလီဘာနေโอเคအဲ့တော့ကွာ तू အခုကသဘောပြောကျင်တာကကွာဘင်းက तू က तू အချိန်လေးတစ်ခုရနေတဲ့အချိန်မှာစက်မသေးတော့သိလားအဲ့ဒါကိုပြောကျင်တာအဲ့ဆိုကလပ်ကနေမှနေလွတ်စက်မသေးဘူးဘာလို့ဆိုဘင်းကလဲနေတဲ့အတွက်အင်ဂျင်ကလည်းလဲနေတဲ့အတွက်နှစ်ခုလုံးလဲနေတော့အင်ဂျင်ကမရက်သွားတော့ဘင်းကရက်နေဟိုမှာရက်အဲ့တော့နေအခုကကားကိုရက်ချင်တယ်ဘာလို့အောင်အဲ့ဆိုအဲ့ဟိုက click ကိုပဲနင်းလိုက်အောင်အဲ့ကားကိုနေပြီရောရက်သွားမှာပေါ့အဲ့ဆိုရင်brain နဲ့ ကလပ်ကိုလည်းနင်းထားမှာနော်ကိုလည်းနင်းထားโอเคဟိုက start ထွက်မယ်ဆိုရင်ဟိုကဝမ်းနဲ့ရလားရဝမ်းနဲ့ပဲထွက်ရမှာဝမ်းနဲ့နော်ဝမ်းနဲ့ပဲထွက်ရမှာကွာကလပ်ကနေနင်းအဆုံးနေနေရပြီးကလပ်က distance ရှိရသူဒီကလောက်လိုက်တာနင်းလိုက်တယ်ဆိုတော့အဲ့မှာသူ distance ရှိရအဲ့ distance ရဲ့ဒီကအခုလောဆိုတော့ဒီတဝက်လောက်ထိပြန်လွှင့်အောင်ကားမထွက်သေးဘူးတဝက်ကမှနည်းနည်းအပေါ်လောလောက်မှအဲ့လွတ်ခံကြီးကြမှာသူကလပ်ကမိအဲ့လိုမျိုးသူကလပ်ကားမှာလည်းခုနဲ့တကွမတူဘူးအဲ့လိုနေရာရှိသေးတယ်โอเคဒါဆိုတိလာမှာပါအဲ့တော့အခုနေရာပြောင်းမယ်နော် Okay let's start it ဘာအဲ့လောက်ကြီးဘာမှလမ်းစရာတခုမှမရှိဘူးကွာတိလားအစီပဲကိုကမမတာ free ထိုးတာလား data free ထိုးတာ okay နေမယ်ကီယာတော့ဆိုပထမဆုံးဘာလုပ်ရမှာလဲဒီမှာလေ brain နဲ့ click ကိုနေလာတယ် click ကိုအဆုံးထိနေရမှာနော်အဆုံးထိနေရမယ် yes အဲ့ဆိုရင်ထိုးလို့ရပြီ1ထိုးလိုက်တော့ကဲတော့နော်okay brain လွတ်ထားရရကလပ်ကိုဖြည်းလေးလွတ် okay နော်ငါခုနကပြောတယ်တဝက်လောက်ထိမရွေ့သေးဘူးအဲ့တဝက်ကြော်ရေးဆိုရင်တော့တဖြည်းဖြည်းရွေ့လာလိမ့်မယ်ဟုတ်ပြီဖြည်းဖြည်းလေးအကုန်လွတ်လိုက်တော့အကုန်လုံးချလိုက်အဲ့ဒါစက်မသေးတော့ဘူးလားစက်ကတော့ဒီတိုင်းပဲနော်မဟုတ် first try မှာစက်မသေးဘူးနော်proud okay အဲ့ဆိုငါပြောပြမယ်နေ2 3တွေကဘာဖြစ်ချင်လဲသိရမလားလီဗာနေမြင်တယ်လီဗာနေအဲ့ဒါဆိုရင်တော့ဒါကားပဲပေါ့နော်โอเคအဲ့ဆိုနေအခုကလပ်ကိုနင်းချလိုက်ကလပ်နင်းချလိုက်အဆုံးထိတူထိုးမကားအခုလိုဒီလိုရက်သွားပြီဆိုရင်တော့ဒါ2အဆင်မပြေတော့1ပြန်ထိုးရတော့မှာငါပြောအရှိန်ရှိမှာကွာဒီကောင်ကအဲ့ဆို1မဟုတ်တာ3ဖြစ်ချင်းโอเคတုံနေတာစီရန်အရန်လေးရပါတယ်နော်ရဝိုက်ဒါဒီကအဲ့လိုပဲအကောင်းစားဆိုတော့လေးတယ်တော့ဘယ်ဘက်ချိုးလဲချင်းစောစရာမလိုလီဗာနဲ့လေးနဲ့လီဗာနဲ့အဲ့ဆိုနေပူပေါ်တယ်ကဲပြန်ချိုးတော့လီဗာနင်းလိုက်ဝေါကလပ်အဆုံးထိနေလီဗာလွတ်တော့လေလီဗာလွတ်ထားနော်ကလပ်အဆုံးထိနေတာတူထိုးโอเคမဟုတ်အဲ့ဒါ free မဟုတ်2ဆိုတော့ဒီဘက်ကိုယင်သွားရတယ်မဟုတ်အဲ့ဒါ3ဖြစ်သွားတယ်ဒီဘက်ကိုယင်သွားအဲ့ဒါ2ကလပ်လွတ်နေလီဗာနေဒါဆိုနေကလုံးဝဂီယာ2နဲ့သွားနေပြီခုကဒါတော့အစင်းတွေကိုကြော်ချတာမြန်တယ်နေလီဗာနေအရှိအကာကြီးလားဟုတ်အကာကြီးလီဗာတော့နင်းရတယ်ဆိုတာမကြောက်အဲ့ဒါတော့မိုက်တယ်ဒီမှာတော့နင်းရတယ်ဒါကတော့တာယူဖြစ်တာတကယ်ဂီယာပဲဟုတ်တယ်နည်းနည်းဂျမ်ဟိုပါပြီအဲ့ဆိုကလပ်နေတူထိုးအဲ့ဒါဖိုးကြီးဖြည်းဖြည်းအဲ့ဂီယာကိုမလုံးနဲ့တဲ့အေးဆေးပဲအဲ့ဒါဆို free ကွာလို့နေတာကလပ်နေတာ okay အဆုံးနေ2ဆိုတော့ဒီဘက်ကိုအရင်သွားရတယ် okay yeah quick ညာဘက်ပဲပြောင်းသွားလိုက်ညာတည်ရလားဆိုတော့အခုကသူ့ကိုပြောရမှာကသူက join နေပြီအခုပြောရမှာကဂီယာသူနည်းနည်းဂီယာကိုသူနည်းနည်းအလွတ်ကြရမှာသိလားရရင်ဘာလို့မှမသိရနော်သိရနော်ဟုတ်ပြီရက်မှာ easy စဉ်းစားရက်မှာeasy စဉ်းစားနော် easy စဉ်းစားရက်မှာနော်ရရင်ဘာလို့တုံးလာလဲဒါလားဘာလို့တုံးလာလဲလောကမိုက်တယ်စက်ကူမတည်သေးတာအခုဒီစက်ပြောင်တမင်လောက်ခိုင်းမလို့ဖြစ်နေအဲ့နဲ့ပြီးတာစက်ပြောင်ဆက်တက်လိုက်မယ်နော်တက်လိုက်ဂီယာထိုးတဲ့ position ဟုတ်တယ်ဂီယာကိုဟိုကတင်ရတော့မှာဆရာလုံးဝနင်းဘာလို့လို့နော်နင်းမျက်လုံးကဒီဟာတွေပဲကြည့်နေရမယ်နင်းကတော့ just
လက်ကလည်းတော့သူကထိုးရမှာဒီဟာကြီးကိုနေဝမ်းကဘယ်လိုထိုးရလဲသူကဘယ်လိုထိုးတော့ဒါကြီးကိုကြည့်ပြီးမထိုးရဘူးကွာတော့နေအခုလောဆယ်ကြည့်ပါရပါတယ်အဲ့တော့ပြောချင်တာအလွတ်ရနေမှာဒါ free နေဒီဘက်ဟိုပဲရမ်းကြည့်ဒီဘက်ဟိုပဲရမ်းကြည့်လို့ရွေ့နေတယ်လုံးဝရွေ့နေ free ရမ်းနေတယ်လားဂီယာဝင်သွားပြီဆိုကလပ်ဆုံးနေလားဂီယာဝင်သွားပြီဆိုအဲ့လိုသွားရမ်းလို့မရဘူးရမ်းကြည့်မရဘူးဒါညက်နေတယ်ဒါဝမ်းဒါဝမ်းအဲ့ဆိုထူးသွားခြင်းအလဲကိုသွားပြီးတော့မှအနောက်ဆွဲရမှာအလဲသွားလိုက်သွားပြီးတော့ဘယ်လိုလုပ်မလဲဟိုတော့နေတဲဆိုရင်တော့4ရောက်သွားမှာမလေးတော့နေကဖြုတ်လိုက်တဲ့အတွက်နေကအဲ့ free ဆိုရင်ဒါဒီအလဲတက်ရောက်လဲတက်ရောက်နေတော့နေကအပေါ်ပဲတွန်းမယ်ဆို3ဝင်သွားမယ်အနောက်ဆိုရင်4ဝင်သွားအနောက်ဆိုရင်4ဝင်သွားနေကဘေးကိုအရင်တွန်းပြီးမှ1 2 3တွေကဝင်အဲ့လိုမျိုးဒီလို Ferrari လိုမျိုးဟိုဝယ်ပေးရမယ်လေဟုတ်တယ်ဒီမှာ manual ကရှားတာဟုတ် manual ကရှားလုံးတော့ဟိုဘယ်သူမှယောက်မင်းကလေးမပြောနဲ့ယောက်ျားလေးတောင်မှမတက်ဘူးတကယ်ပြော2ကြတော့free F4 အဲ့ဒါ4 wait yes ခုကတော့နောက်ဆရာ session ဝင်နေတာကျွန်တော်ခဏနားတာပေါ့နော်ကျွန်တော်ခဏနားတာနောက်ဆရာ session ဝင်နေ1 2လမ်းကြောင်းတိုင်းပဲကွာကြပါအဓိကသူ1 cleaning 2 1 2တန်းဆွဲချရင်ဆွဲချခြင်းဆိုအောက်ဆွဲချဝယ်မစင်တာဒီဘက်ဓာတ်ကိုပို့ပြီးတော့မအောက်ဆုံးဆွဲချပို့ပြီးတော့ safe ဖြစ်တယ်တက်တာပါလေ free တက်လာတယ်and then click ကိုနေလာတယ်နည်းနည်းပါပေးညာလေးသိကြအောင်ရသူကဒီနားလေးပဲသွားလုပ်လို့ free ပါကြီးရတယ်ဒီလောက်ပဲဆိုင်းရင်ကိုရနေပါပြီရပြီဟုတ်တယ်ကြီးဟုတ်တယ်ဆက်လို့လေဝမ်းနေသွားမလားဝမ်းနဲ့ပဲရရင်ဝမ်းနဲ့ပဲသွားရမှာโอเคဆက်ကခရီးမသေးသေးဘူးဆက်အဲ့လိုဆိုရင်ဆက်သေးသွားရဲဆိုတာပြောမလို့ဒါပေမဲ့ခရီးပြောလို့မရသေးဘူးကလပ်ကိုအကုန်လွှတ်လိုက်တော့ကလပ်ကိုအကုန်လွှတ်ကလပ်ကြီးနေပြီးလီပါကြီးနင်းနေအဲ့ဒါအရမ်းမှားတယ်ပျက်စီးရဲ့ဘက်ပါသွားတယ်ကွာဒီက break ဒီโอเคဆိုတော့ကလပ်ဘလို့နင်းလီပါနင်းကလပ်နင်းနိုင်လီပါဘယ်လောက်နင်းကားမထွက်ဘူးတွေ့လားကလပ်လွတ်လိုက်မှာဘာဖြစ်လို့ခုနပြောတဲ့သဘောတရားပဲအင်ဂျင်နဲ့ဘိန်းနဲ့ကိုကလပ်နင်းလိုက်လွတ်တယ်လီပါဘယ်လောက်နင်းဘိန်းကမလဲဘူးရောက်ပြီ3လီပါကိုလွတ်အဲ့လိုဂီယာထိုးပြီးဆိုလဲလီပါကိုလွတ်လိုက်တော့လွတ်လိုက်ရဆိုတော့အလွတ်ကြီးလွတ်လိုက်အဲ့ဆိုမင်းညမတော့ဝိုင်းပေါ့အဲ့လိုပဲပြောအောင်စက်ကလည်းမသေးသေးဘူးမိပွင့်တိုးမှသေမဲ့အနေထားမှရှိတယ်တော့တက်နေပြီတော်တက်နေပြီတကယ်တက်နေတာနော်တကယ်တက်နေတာစမယ်သူ့လမ်းမထုတ်ရလားဒီလမ်းမရဲဘူးလမ်းမမရဲဘူးဘာလို့ငါကားကွာပြောရမယ်ဆိုရင်တော့ခုနငါကြောက်နေတာဗာလဲဆိုတော့သူကကလပ်ပြားအရန်အသစ်ဖြစ်မနေဘူးငါကလပ်ပြားမလေးက3နှစ်လောက်3နှစ်ကျော်ပြီစဉ်းစားကြည့်ကွာ3နှစ်ကျော်4နှစ်မှာလုံးဝကလပ်ပြားတစ်ခါမှမလဲသေးဘူးဆိုတော့ကလပ်ပြားဘယ်လိုဖြစ်ပွန်းတယ်သိရမလားသူများကြီးဆိုခုနပြောကလပ်ပြားဆိုမမောင်းတက်တဲ့ကလပ်ပြားဆိုတာနင်အပြားကြီးလို့နင်ခေါင်းထဲမှာစဉ်းစားလိုက်ကွာအပြားကြီးအဲ့ဒီအပြားကြီးကမမောင်းတက်တဲ့လူတွေဆိုရင်လေတလမှာတစ်ခါလောက်လဲရတယ်ဟုတ်လားဘာဆိုခုနကွာနင်ခုနကလပ်ကိုလည်းနေမထိတထိကွာအဆုံးလည်းမဟုတ်ဘူးအဲ့မှာအဲ့ချိန်မှာနင်လီပါကြီးလည်းနင်းတယ်အဲ့ချိန်မှာကလပ်ကအရန်အဲ့ခုနပြောတဲ့အပါကြီးကအပြားကြီးကွာအရန်ပွန်းတာသူအဲ့အပြားကြီးကဒူးတလောက်ရှိတယ်ဆိုအဲ့လိုပါလာတဲ့အတွက်အရန်ပါဝိုင်းနင်ကားမောင်းလို့မရတော့လေးကြောင်လိုလာရအဲ့လိုမျိုးပါဝိုင်းလဲရမောင်းလို့မရတော့အရန်ပါဝိုင်းကားမောင်းလို့မရတော့လဲရဆိုတော့အဲ့ဒါငါမလဲတာ4နှစ်လောက်ရှိဆက်တီကနေလို့ခံစားပြီဆိုရင်ဟိုကက်ကိုသုံးနေလိုက်အဲ့ဒါဆက်မတည်တော့ဟိုပြန်ဆယ်လို့ရတယ်ကွာအဲ့လိုပေါ့နော်အဲ့ကွာလီဗာလေးနဲ့အမေးဆရာအခုဘက်ကီကဆုပ်ကြည့်လိုက်ပေါ့try ကြည့်မှာဆက်တည်မလားမတည်မလားကြည့်မယ်သူအနေဘက်ကီကဘက်မဝယ်ကျွေးရမယ်โอเคမမြင်ရဘူး brightness ရန်နေတယ်ဒါပေမဲ့ရပါတယ်ဘာမှဖြစ်ပြရဆုပ်ဟုတ်တယ်ဒီပါငါတကယ်တော့ကျွေးတကယ်ကျွေးမှာငါအဲ့လိုမှန်းပြီးတာကျွန်တော်စားရမယ်ဒီကအခုကအဲ့လိုမဖြစ်တော့ဘူးဖြစ်သွားဒါပေမဲ့ဘယ်လိုဖြစ်နေစက်သိတာလို့လဲနေโอเคသိသွားပြီ
ငါပြောရင်ဆက်တည်ဆိုနေအခုသိသွားပြီအရေးကြီးတယ်နေလမ်းလဲအဲ့လိုအခါရိုက်ပြီးအဲ့ဒီလေလမ်းမှာသွားနေနေဆက်တည်သွားပြီဆိုရင်အဲ့ဒါတဲ့တခြားကားတွေကနည်းနည်းခေါင်းစားအကုန်လုံးကလေနင်း control မလုပ်တာတွေအကုန်လုံးတခြားကားတွေကအကုန် control လိုက်လို့ရတော့အဲ့လိုမျိုးဒါမယ်နော်ဂီယာထိုးဘယ်ဂီယာထိုးမှာနော်တီ means ဝင်သွားပြီရင် break နေကလပ်အစုံမနေလို့တီလားကလပ်အစုံနေစက်တည်စရာအကြောင်းမရှိဘူးကလပ်အစုံမနေလို့တီသွားအဲ့တော့ဘာပဲဆက်ပြန်弄ရမယ်နော်ဒါအစုံနေရမယ်ဘာလဲဝဲနဲ့အရှိကိုတိုးလို့ရတယ်မလားတိုးလို့ရတယ်နော်ဝါနေနေညာဘက်ကောက်ရှိနေပါတီသွားပြီအဲ့ဘာလို့ဆိုဘိန်းခောက်နေရလဲပါတော့ဘိန်းခောက်နေရလဲပါတယ်အဲ့ရှင်ညာရယ်လေအေးနင်ကလီဗာနဲ့ကလောက်ကိုတိတ်ချအဲ့လီဗာလေးနည်းနည်းမှီးတိုင်းဆက်မသိဘူးဟုတ်လားအဲ့ဒါနည်းနည်းတဖြည်းဖြည်း level မြင့်လာမှာပါအခုကတော့ basic ပဲရင်သွားပြီလေးတယ်ဟုတ်တယ်လေးတယ်ငါအဲ့ဒါဒီလိုပဲကွာပူစရာကြရလို့သာမှတ်ထားလိုက်ပြီလားနေဒီကားကြီးကိုတက်သွားရင်တော်တော်တက်သွားရင်ဘယ်မှာကြည့်အဲ့မနော်အားတန်တာပါကွာလေးစမနော်စမရပါနဲ့โอเคโอเคဆိုတော့သူစက်မသိပဲနဲ့ရက်သွားတတ်တယ်ရက်တက်သွားတယ်โอเค sorry နေတယ်โอเคတော်လာပြီโอเคနော်ဟုတ်လား quick lander quick lander သူကအဲ့လိုမျိုးရေကူးတာပါဆိုရင်တစ်ခါပဲတင်အဲ့လိုကျွန်တော်ပြောတယ်ဗျာနောက်ဆိုဘယ်လိုတင်မိလဲဆိုတော့ maybe like ဟိုပါဗောရေကူးကန်နဲ့ရောက်သွားဟိုမှာတင်မောနှစ်သွားရင်အဲ့လိုရေမနစ်အောင်ဘယ်လိုဘကူးလိုက်တယ်ဆိုတော့ကူးတက်သွားပြီအခုဆိုရင်အသိမလားအဲ့လို CI နဲ့အဲ့လိုမျိုးတင်တယ်အောင်မလို့အသိမလားကားဆိုလည်း okay maybe လုံငယ်တစ်နှစ်ကပါလို့ process ကသူ့တစ်နှစ်က license မှာရောက်သွားပြီဗျာအသိမလားအဲ့လိုမျိုးဘယ်ရေကူးတော့မင်းနည်းနည်းတော့ရှိရနေကူးပြရမှာပေါ့ဟုတ်တယ်မလားကျွန်တော်ကူးပြရပြီကူးရောက်ကြည့်ပြီးတော့ခေါက်လိုက်ကူးတယ်ကြာအသိမလားရေအောက်တော့မှတင်နေပြီကူးတော့မှအဲ့ရေကူးကတစ်ခါပဲသွားရနော်အဲ့ကြားတယ်ဆရာမကြီးဒီကတော့စိတ်ပေါ့နော်ဒီကတင်ကျင်တဲ့စိတ်လေးဒါဘယ်သူလဲမမိလား